ပြောပြတော့မယ်နာဆိုင်ပေးစေခြင်းနဲ့ဟိုရှေ့ရှေ့ရောငါနေမျိုးလေးတစ်ခုမှာပေါ်ွယ်လုံကိုရတိတ်ချစ်တဲ့ချစ်သူနှုတ်လေးရှိပါလေတဲ့တူနဲ့တူရဲ့တစ္စာခိုင်းမြဲကြလေတဲ့ You don't have to cry.